မန္တလေးတိုင်းဒေသကြီးတရဲဦးမြို့နယ်တပြေကံကြီးရွာကဘဝနဲ့ထံပြန်လည်နှုံမှုခဲ့တဲ့ဖြောက်စိတ်တော်ရကြောင်းဆရာတော်ဗဒနာဝိစာရရဲ့ဥတုစရုပ်ကလတ်တော်ဟာပြန်လည်နှုံမှုပြီးနှစ်ပတ်ကြာတဲ့အထိပုတ်တိုးခြင်းမရှိဘဲဗဂရီအတိုင်းရှိနေပြီးလာရောက်ဖူးမြော်သူတွေများပြားနေရလို့သိရပါတယ်။ဖြောက်စိတ်တော်ရဆရာတော်ဦးဝိစာရဟာဇန်နဝါရီလ29ရက်နေ့တဘူရဲလာဇန်23ရက်နေ့နနက်တနားမိနစ်50အချိန်မှာဘဝနဲ့ထံပြန်လည်နှုံမှုခဲ့တာဖြစ်ပြီးတက်တော်နှစ်တရာဝါရော80ရှိပြီလို့သိရပါဗျ။ဆရာတော်ကြီးပြန်လည်နှုံမှုပြီးတဲ့နောက်တပည့်တန်ဃာတော်တွေကရုပ်ကလက်ကိုရေချိုးခေါင်းရိပ်ပေးပြီးမူလပဂရိအတိုင်းထားရှိကစိတ်မထိုးဘဲအဖူဇော်ခံထားရှိခဲ့ရာပြန်လည်နှုံမှုပြီးရတရဘတ်နှစ်ပတ်ကျော်ကြာမြင့်လာပေမဲ့ရုပ်ကလက်ဟာပုတ်တိုးသွားခြင်းမရှိဘဲမူလအတိုင်းအနှံ့အသက်ကင်းစင်စွာနဲ့ဖူးမြော်နေရကြောင်းဆရာတော်ကြီးရဲ့တူအရင်းဖြစ်သူမန္တလေးမြို့ရဲမွန်တောင်ကျောင်းတိုက်ကျောင်းနိုင်စီရတော့ဦးအာဒိဆာကအခုလိုမိန်ပါတယ်ဒီနေ့ဆိုဆရာတော်ကြီးပြောင်းတော်မူသွားတာ73ရက်တည်ရှိခဲ့ပါတယ်ဒီချိန်အထိလုံးဝအနှံ့အသက်လည်းမရှိပါဘူးခြေတွေလက်တွေဆိုလို့ချင်းလည်းပျော်ပျောင်းပြီးတော့ကိုယ်လိုဆန်လို့ယခုချိန်ထိရရှိတော့ပါပဲဆရာတော်ဦးပုံညာနဲ့တိုင်မြေကြီးမွှချုပ်ပြလိုက်ပြီးတော့ကလင်းလေးပေါ်ထဲမှာဒီတိုင်းလေးတွေဆရာတော်ကြီးထားတဲ့မင်းထားတဲ့အတိုင်း3ရက်နဲ့ပဲမြည်စုံုံပဲဆိုပြီးတော့လုံးဝဒီကိုခေပေါ်တဲ့ဆွေးဝါးမှန်တရားတွေဘာတစ်ခုမှအစီအစဉ်မှုမလုပ်ခဲ့ပါဘူးအဘဝတိုင်းရည်ရည်ချုပ်ပြီးဒီတိုင်းလေးပဲထားခဲ့ပါလေအနေနဲ့ရရကဒကာမတွေရဲ့တောင်းဆိုချက်ပူးမြော်မူဝါစီတဲ့တော့ဆရာတော်ကြီးရဲ့ဆန္ဒကိုမလုပ်ဖဲနဲ့ဒီရက်ထီတော့ထားလိုက်ခြင်းဖြစ်ပါတယ်ယခုတော့ခုလာမယ့်ဆန္ဒရက်နေ့ကိုတော့နေခင်တဏှာတီးတီးမှာတော့အမီးသိန်းဂျိုတော့မှာဖြစ်ပါတယ်တက်တော်ရှိဖြောက်စိတ်တော်ရဆရာတော်ဖျားကြီးဦးဝိဇာရာကိုတရဲဦးမျိုးနဲ့တပြေကံရွာမှာဖခမီးတော်ဦးချစ်ဖူးနဲ့မေတော်တော်ရွှေဆက်တို့ကမြန်မာတက္ကရ1280ပြည့်နှစ်မှာမွေးဖွားခဲ့ပြီးမွေးခြင်းလေးရောက်အနက်သာဥယေတနာဖြစ်တယ်လို့သိရပါဗျ။ဆရာတော်ကြီးရဲ့ကျွင်းကျန်ရတဲ့ဥတုဇရုပ်ကလက်တော်ကိုဖေဖိုင်လ7ရက်နေ့မှာဖြောက်စိတ်တော်ရကျောင်းဝင်းအတွင်မှာပဲလောင်တိုက်ပြသက်တော်နဲ့တေဇောတက်ပူဇော်ကအန်တီမဇာဗနာအခမ်းအနားကျင်းပသွားမယ်လို့သိရပါဗျ။